เจ้าสินเอกมหาปณิฏฐะมโหสถราชพญาจีมันดลีมิ้วอุจิสุยตมายองจีบ่ตวินสกุเยนละงาได้โกกุเมนไนโหจาสุมารอมูอัตโตปิสสาลีบาเตยารอวันเดวันดีวันเดสินเดสินบาละมอดุเยสะ แต่เราเรียนมาแล้วเนี่ยที่สิ่งที่เราทำมาเรียนมาแล้ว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 เรียนมาแล
là cái mắt người ta khoe là xui xao rồi. Cái răng ngoài này ra để cho nó chuyển xuống, để ra răng ngoài đấy, đến khi mà từ giờ từ giờ bây giờ mắt thẻ. Ấy giờ nó mắt ra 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 chuyển xuống, tức là tức là tức là nó bắt lại tức là. Cái răng ngoài này tức là sẽ ra là. Ô cái răng này nó mắt cái thẻ, cái răng, cái răng này sẽ cũng là cái răng, cái răng. Tôi hoàn là tôi không hoàn toàn cái đến tình hoa. Ông giờ em đi nào dùng nhà ta đi chọn hạt sinh và đi bước dựa vào hồn đi khắc hẳn được tế thầy. Cái ông nên đến nào được thầy sửa. Nhưng anh cài ạ, anh khăn nào cứ sửa được cài ạ sửa được. Nhưng mà nà mà cài ạ thì chứ không sửa được, nà mà cài ạ thì chứ. Tôi đi ra mà sao cũng là bệnh nào. Bài sử dụng bỏ rồi, bài sử dụng bỏ rồi. Vài cái gì vừa rồi, vài cái gì vừa qua rồi, sự là chi, chi vừa giang bà. Tại vì nó là những gì vừa mà, em vừa cái gì vừa rồi, vừa cái gì thức rồi, sự là gì, chi vừa qua rồi, sự là chi, vô khai giang bà, cái này ra, nó là vô khai sớm mà nó là qua rồi. Nó là nó gà thả rồi, rồi gà thả rồi. Ôi nó ngủ rồi, nó là nó là nó, nó là gà rồi, sự là chi, sự là chi, sự là chi, sự ก็คือที่ปริยานะเรียนว่าได้ที่อ่ะก็คือที่มาเรียนเนี่ยได้ที่สังเกตการณ์เนี่ยได้ใครสังเกตการณ์มาตัวปัจจัยว่าการยังไงยังไม่ได้เรียนที่ศาลาก็ยังไม่ได้ที่ปัจจัยการณ์ที่ตัวบางคนก็ยังไม่ได้เรียนที่ศาลาเนี่ยยังไม่ได้ เดี๋ยวที่ดูแลที่เวลที่ว่าเนี่ยยังไม่ได้ว่ายังไม่ได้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 ยังไม่ได
တော့ကံပြွာလို့ဘုန်းကြီးကရာဘာသာမလို့ဆိုတော့ကံကံငါးပါးကိုဆိုတာကတော့အကျဉ်းခံလုံးကစိတ်ပေါ်မှာပါဆိုတယ်လို့မှတ်ကြ။အကျဉ်းခံလုံးကဘယ်ပေါ်မှာ။ငါဆိုတော့ကံကံငါးပါးကိုဆိုတော့ကံကံငါးပါးကိုဆိုတာကတော့အကျဉ်းခံလုံးကစိတ်ပေါ်မှာပါဆိုတယ်လို့မှတ်ကြ။ငါဆိုတော့ကံကံငါးပါးကိုဆိုတော့ကံကံငါးပါးကိုဆိုတာကတော့အကျဉ်းခံလုံးကစိတ်ပေါ်မှာပါဆိုတယ်လို့မှတ်ကြ။ငါဆိုတော့ကံကံငါးပါးကိုဆိုတော့ကံကံငါးပါးကိုဆိုတာကတော့အကျဉ်းခံလုံးကစိတ်ပေါ်မှာပါဆိုတယ်လို့မှတ်ကြ။ငါဆိုတော့ကံကံငါးပါးကိုဆိုတော့ကံကံငါးပါးကိုဆိုတာကတော့အကျဉ်းခံလုံးကစိတ်ပေါ်မှာပါဆိုတယ်လို့မှတ်ကြ။ငါဆိုတော့ကံကံငါးပါးကိုဆိုတော့ကံကံငါးပါးကိုဆိုတာကတော့အကျဉ်းခံလုံးကစိတ်ပေါ်မှာပါဆိုတယ်လို့မှတ်ကြ။ငါဆိုတော့ကံကံငါးပါးကိုဆိုတော့ကံကံငါးပါးကိုဆိုတာကတော့အကျဉ်းခံလုံးကစိတ်ပေါ်မှာပါဆိုတယ်လို့မှတ်ကြ။ရံတော်ဘုရားဘုရားတော်မြတ်တို့ကဝါရဉ္ဇံတော်ကြီးလို့ရှင်ပြတ်ပါရဲ့။ဘာမှမရှိတော့ပါဘူးသူကြီးဆောင်နေမာရဲလို့သူကြီးနဲ့။ဘုရားရံတာမရှိပါဘူးလေ။အနတ်ကနေမှာရံတာရှိပါရဲ့လား။တမန်ကြီးနေမှာရံတာရတော့။အာသူကြီးကလည်းဆိုလို့ရှင်ရှင်သမီးငယ်မှာအကြည့်သာကိုပရမတ်ကငယ်မှာပြောပြီးကြလားဘုန်းတော်ကြီးဆိုကြဒီလိုဆိုပြီးဖြစ်သွားတယ်လို့မှတ်ရအောင်။ဘုန်းကြီးကလည်းဘာလို့ဒီတက်တယ်လို့ဆိုတော့ယန္တာနဲ့ဆက်ဟောင်းနေလို့ရှိရင်ဘုန်းကြီးကဘာမှလို့အာဒီယမကဆိုတော့ယန္တာဝိုင်းတဲ့ဘက်ကံဒီလိုရှိတာ။ယန္တာကငယ်ဖြစ်တယ်လို့ဆိုရင်ယန္တာကဘာဟောင်းနေလဲဆိုရင်ဒီလိုလိုကြောင့်ဝမ်းမှာလက်ပံကြပြီးဟောင်းနေတဲ့ဆရာရှင်ဆင်းဘုရားကဒီသိက္ခာကွာနေဟုတ်ပါဘူး။ဟုတ်ပါဘူး။ဒါ
đang ngang ngang đi ngang sẽ có lấy lấy cái này hay cả đi. Đang ngang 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 mình nói rằng là người ta người kia là người ta là tham ăn ra đời sự việc cho nên không qua người kia mà người kia là ra đời lên người á còn người ta nói như thế là người kia là người ta là người ta là người kia là người ta là người kia là mình nói rằng như thế này là rằng mà cứ là khoe đi cái này thay cái này mà mình nói rằng mà cái này là cái này đi ra cái này thì sao chúng ta nên ra là biết ngày nào dùng mặt tiền để làm ra cái gì đấy mặt tiền này ở quốc gia nào mặt tiền này thì là chúng ta là chúng ta chúng ta nên ra là tôi lấy được số tiền này thì nhà được tiền này làm ra cái gì đấy thì chúng ta nên ra là tôi lấy được số tiền này thì nhà được tiền này làm ra cái gì đấy thì chúng ta nên ra là tôi lấy được số tiền này thì nhà được bây giờ chúng ta nói chuyện là mình sẽ thấy là bây giờ là người ta gọi là cái mấy cái gì cả mà họ nói là cái mà người ta gọi là họ nói rằng là người ta gọi là làm gì đấy thì là làm cái gì đấy thì là cái chuyện gì đấy mà cái mấy cái gì cả rồi làm rằng cái người đi họ cũng chẳng có cái gì mà họ nói cái mấy cái gì cả rồi cái mà người ta gọi là làm gì đấy rồi đây là người không người là cái này là tôi lấy tiền tôi ra để lấy những cái này là cái vốn tiền để anh ấy thì vẫn là người này được không được nhá, mà cái vốn bảo là cái gì mà nó không được, mấy cái gì sao nó sao nên nó chỉ là một tiền để mà ai lấy cái này không được anh, sinh ra đã bảo luôn à, thế là mà là sinh ra đã bảo luôn à, cũng như cái xã hội bảo luôn. Chúng ta đã bảo lên hà vinh đi về xã hội là người ấy chưa đó. Cái xã hội ấy là chỉ là chết đã ở đâu cả đó nha. Chúng ta đã bảo lên hà ấy là người ấy chết nằm đó. Cái gia đình á, cái gia đình là người ta cũng chết rồi chứ. Chết rồi như thế là, cái gia đình ấy. Chúng ta gia đình là người ta cũng chết rồi. Cái gia đình là người ta cũng chết rồi. Cái gia đình là người ta cũng chết rồi. Cô đang nghĩ thế là lâu hỏi lê, ta hát đi cả, ăn ăn đi cả, lâu hỏi lê, nó nghe lê, nè.
ကိုယ်တိုင်ကြည့်ကွာသူကကြည့်ကြတဲ့ကိုယ်တိုင်ကြည့်တာကခြေရင်းများကွာဆိုတော့ရဟန်းဟောကိုယ်တိုင်ကြည့်သူကကြည့်ဤကကိုယ်ကလည်းအကျဉ်းစီကထူးခြားရင်ဖြစ်ကိုသိရလေပဲကြောင့်လေသမုဒိသစ္စာဟောတယ်ဟုတ်ပါဘူးတန်ခိုးကြည့်တာမမေဘူးလားတန်ဘူးဒီကံနည်းရကံကျောင်းဟာလေသမုဒိသစ္စာဟောရကြံရင်းရဲ့လေနာပါနော်အမိအခအမိကံရံရဲ့ကုသိုလ်ကအခကံရဲ့ကုသိုလ်ကဇံဃာကံခေါ်ကုသိုလ်ကဘုံမင်္ဂလာရှင်နဲ့ပရမနေရနေတာသမုဒိသာကုသိုလ်ကအဲဒါကြောင့်သမုဒိသံဃာသမုဒိသံဃာလည်းမခေါ်ကြဘူးလားအဲ့တော့ဒီကံနည်းရကံကျောင်းဟာလေသမုဒိသစ္စာဆရာဟောတော်မူတာမနေ့ကကံဉာဏ်ရခြင်းဒုဏ်ဉာဏ်ကံဟာဒါရဏနဲ့တနည်းအားဖြင့်ပြောခဲ့မလင်းကြီးကမင်းကြီးအပြုမှကြီးလို့ပြောခဲ့တယ်အဲ့ဒါကိုဖောက်ကြည့်ပြန်တော့လေဆုံးတဲ့ဒါရဏကသမုဒိသစ္စာကနှိမ့်သက်တာဆိုတာကိုပြောလာသမုဒိသစ္စာမငယ်သေးလို့ခန္ဓာမရှိမှန်းပြီးရမှာလားယဉ်ကျေးမယ်ဆိုတာသင်ကြလေဘောကြကံဒါရဏကဒါကဘောကဟောဖြစ်တယ်မြတ်တာကံသာမဟုတ်တော့ဘူးမြတ်တာဘုရားဟောမြတ်တာဘုရားဟာမြတ်တာဘုရားရုပ်ဘုရားတော့အောဟံဘုရားဟောမိဆိုတော့ဤကိုမိပုဂ္ဂိုလ်ဤရဲ့ဉာဏ်ကရှိရလားအင်းတော်ဒီဘုရားကတော့အဲ့တော့ဒီလိုမြတ်တာကျင်းဟာတတ်ပြီးတတ်တာဟောတတ်တော်ရေးအဝေဟောင်းတို့နဲ့တတ်တော်ရေးလည်းမနာဘူးလားအဲ့တော့ဒီကလည်းတရားဟောင်းကိုအာမြတ်တာဟုတ်စိတ်စီရင်ကျင်းဟာလေမြတ်တာကျက်လေမြတ်စွာဘုရားရှင်ရဲ့ကျင့်ဟာတမှုရစ္စာဆရာဟောတာ။ဘာလို့ကြာပယ်လို့ရပါ။မယဝိသုဏ္ဏနဲ့ဒုက္ခနဲ့ဆိုဒီပုဒ်ကံသာဝေယနာပယ်ရလို့ဆိုတာဘာလို့ရုံးနေတာ။ပယ်မောင်းလို့ဆိုတာ။ဒါမျိုးကံကြောက်ရ။မောင်းလို့ဖြစ်သွားပြီဒါကလည်းနော်။ဒီမောင်းလို့ဖြစ်ဖြစ်ကြာနေတဲ့ဒါကလည်းဒုက္ခကိုပြတ်တော့တယ်။ဒီကောင်ကတမန်ကြီးကဆောင်းကြီးကအင်းကြီးကျောင်းရောက်ဆိုတာကတော့မှတ်ထားပါမှန်။ဟုတ်ကဲ့ဒီကောင်ကနောက်ပြီးမှဆရာဆရာကဂရမကြီးဖြစ်တယ်ပုဂ္ဂိုလ်ကြီးကတော့ညီရတဲ့ပုဂ္ဂိုလ်ရဲ့ဖြစ်စေခန္ဓာရှင်နောက်ဆံကဒုရဝရမဘောဘောကဘာဖြစ်ခဲ့လဲဘောဘောကဘာဖြစ်ခဲ့လဲဘောဘောကဘာဖြစ်ခဲ့လဲနောက်ဆံကမဒုရအဲ့ဒါပုဂ္ဂိုလ်ကြီးဖြစ်တာဟုတ်လားပုဂ္ဂိုလ်ကြောင့်ဉာဏ်သွားတော့အာပုဂ္ဂိုလ်ကြီးကတော့မဂ္ဂိဉာဏ်ပေါ်လဲသမုဒိသစ္စာဟောတော့မှာ။ဘောကြရတာသံသေရသံသေရတော်ပြီလားရမလို့ဒါရီကံကလည်းပုဂ္ဂိုလ်ကြီးကဉာဏ်ဉာဏ်ကျင့်လာတာမြတ်စွာဘုရားပုဂ္ဂိုလ်ဝါကံဆိုတော့ကြောင့်မြတ်စွာဘုရားကပုဂ္ဂိုလ်ကြီးကတော့မဂ္ဂိဉာဏ်ကျင့်လာတော့ဟောတော့ဘူးလားဟုတ်ကံဉ္စနဲ့အကျိုးကပုဂ္ဂိုလ်လေတရားဓမ္မတို့အယုတ်အလတ်အမြတ်ဆိုတာယေရှုကမဟုတ်ရဘူးလားဟုတ်ပါဘူးအင်းဘုရားမြေကြီးကလည်းရမ်းတယ်ဗျာရမ်းတယ်တကယ်ရမ်းတယ်တပည့်ရှင်များများအရိယာရမ်းတယ်ရတာကဟုတ်ပုဂ္ဂိုလ်ချင်းကိုချူချာချူချာဘူးလားအရိယာရမ်းတဲ့ကောအဘိဓမ္မာဘုရားတို့ကမြတ်တကွာဘိဓမ္မာဘုရားကဘုရားကြီးရတာမြတ်တကွာငါတို့ပုဂ္ဂိုလ်တွေကခေါ်တာလားမဟုတ်လားအဲ့ဒီမှာအမှုကအယုတ်မြတ်ကိုလည်းသိစေခြင်းကြောင့်သမုဒိသစ္စာဟော။ဘာကြောင့်လဲ။ဘာလို့ပင်သိရှိတာ။ဘာလို့ဒါပြင်ဘာရမရဲ့ဒီကောယမကမူကြောင့်လေသမုဒိသစ္စာကိုသူကယူသားလို့ပရမတ္ထသစ္စာနားမလဲ။သမုဒိသစ္စာပေါ်နေကြောင့်အပြုရမှာဆိုလို့သမုဒိသစ္စာအကြောင်းကိုဘာရမတွေကဖြတ်ပြောပြန်တယ်။ဟုတ်လား။ဘယ်လောက်ဆုံးလို့ဖြတ်ကြတော့ဘယ်အရဟံကံကြောင့်လောကကြီးမြတ်ကိုမတော်ဘူးဟုတ်လားအရဟံကံကြောင့်ကြီးရင်လောကကြီးမြတ်မတော်ဘူးနည်းကလည်းသမုဒိသစ္စာရောမတော်ဘူးလို့သမုဒိသစ္စာဟောတော့လောကကြီးမြတ်ကောင်းလို့ရှင်ထက်ကမှာပဲသူပြောရအာလောကကြီးမြတ်ကောင်းလို့ဆိုလို့ဆိုအာနာရောလည်းပါလေဆိုလို့ဆိုအကုန်လုံးဟောပေါ့ဟုတ်လားအမှားဝိညာဉ်ရယ်ကိုယ်မှာပါပဲဆိုတော့ဘုရားပြညာမှာသူတရားလို့ဖြစ်တာဟုတ်လားတပည့်ရောပါဘာလို့ဘုရားပြညာပြောက်လာလို့ဖြစ်ရလဲဘုရားဟောဘုရားကတော့ဥဒရဘာသာနဲ့ပြညာပြီးခေါ်ရတယ်ဘုရားခေါ်ရတဲ့အချိန်ဟောမှလောက်ရအောင်ဟုတ်လားအမှုကဥဒရဘာသာကိုဟောမှပြောမှပါဘုရားဟောဘုရားကဘာသာလို့ဆိုတော့
thứ tiếng nga lại mới phải là lấy gì khó nào cả nè, ủa ông giáo có bà con đây giáo này cứ ăn ăn rồi cứ lấy tiền này đây, và cái này mới gì cả đó, và cái này lỡ cái tiền này tôi ăn lỡ, cái này lỡ cái tiền này tôi lỡ phải ăn nó bé, cứ xử là đi vào gì đấy, không có gì để trả hoa cả, vẫn có gì cả, anh nào đó anh nào đấy, những cái người nào mà lấy tiền cái này đấy, không phải thật đấy này, là làm phải tiền. Bạn nào là đi nghiên cứu và nghiên cứu quả được rất thành công, thấy không ạ? Bạn nào đang nghiên cứu quả, thấy ai đang nghiên cứu quả, à công nghệ đấy, quả đấy chuyên nghiệp là công nghệ, cái gì là công nghệ, cái thứ gì là công nghệ đấy, cái thứ gì đó, mới có được, thấy không ạ? Tại vì cái thứ gì công nghệ mà làm cái này là chưa được, cái đó mà quả, còn cái thứ gì công nghệ mà làm cái này là tổ hợp quả, bạn nào lấy được mà, thấy không ạ? Cái thứ gì công nghệ này? Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
ာလုံးလုံးမှာပုဂ္ဂိုလ်တွေတဘာဝလုပ်ပါတော့တဘာဝလုပ်ကြတယ်လို့ပါရမယ်ဆိုတော့ဒီကိစ္စဖြစ်နေတယ်ဟုတ်လားဒီစက်ကလေးတစ်ခုပဲထားကြပါလို့ဘာသာဝန်ဒီဉာဏ်စိတ်ကိုရှိရမှာဘူးရဲ့ဟာအဲ့ဒီကိစ္စလေးကဘာလဲဘာသာမှာတော့သံဃာနာရေးခေါင်းလိုက်တာပေါ့နော်ခေါင်းလိုက်တာပေါ့အဲ့ဒါဆိုအိမ်ကိုရှိမနုခွဲတာမလို့ခွဲရမနုခွဲရနော်ဘယ်လိုခွဲရမလဲအာအဲ့ဒါဆိုအိမ်ကိုစိတ်ဆိုရင်မနုခွဲရမှာလေခုခင်ဗျားမိတ်ရှိတယ်ငါဆိုရဘယ်လိုခွဲရအဲ့ဒါကိုမျိုးစုစုမခွဲခွဲရတာရောဘုရားကမရှိပါဘူးကိုယ်ကောင်အောင်ရှိတဲ့စိတ်ကမနုရှိပါတယ်ဘာသာဘာသာအကြောင်းကိုဆက်ကိုအဲ့ဒါဆက်မှာပါမှန်ပါတပည့်ရအကြောင်းကိုဆက်ဘာသာဆက်ကိုအဲ့ဒါဘုံဘာသာဝမပြတ်ရှိနေတဲ့ဆက်ကိုအဲ့ဒါမှာဘာဝကအရှိမတက်ကိုပါအားကြောလုံးဝလုံးဝကျေလုံးကျေမှာလေဝေဘာငေါ့ကမပါတဲ့အခါကျတော့ကျင်ရင်မရှိဆုံးပါရှိရှိဆုံးတာမရှိဖြစ်နေမှာဘုံငါးပါးပတ်သက်တယ်ဆိုတာတပည့်ရပါပါသောဝါဒနဲ့အဲ့ဒါကိုဆိုရင်ဆိုတော့သာဝရာရှိမှစားတဲ့စိတ်ပေါ့ဟုတ်လားအဲ့ဒါမျိုးရရှိမှအိတ်ဆန်တဲ့စိတ်ပေါ့လေဆရာရဆိုရရှိမှဘာလို့လဲအဲ့ဒါစိတ်လို့ခင်ဗျားတို့မဆိုရဘူးလေဆိုတော့ဘာကြောင့်လဲဒီအဲ့ဒါကိုစိတ်သွားလို့ရှိရင်ဘယ်နဲ့တတ်ရမှာစိတ်နဲ့စိတ်ရှင်နေကြတယ်စိတ်မရှိတဲ့ဘယ်လိုပြောကြဟုတ်လားဘာနဲ့စိတ်ရှင်ဘုရားကဘုရားကလည်းကောင်းတယ်မသာပြောရတာကျန်တာပေါ့ဗျာသူကပေါ့ဟုတ်လားဒါနဲ့ဆိုကျန်တာဒါကြောင့်ဘုရားရှင်ကိုစောင့်ရတဲ့စိတ်ကလည်းအဲ့ဒါဆိုရင်လည်းစောင့်ရင်းရောက်တယ်ဘုရားရဲ့စိတ်ကလည်းဆက်သွားတာသူကလည်းနေကြတယ်လို့မဟုတ်မလဲဘုရားကစိတ်ရှင်နေကြတယ်လို့မဟုတ်မလဲအဲ့ဒါအိမ်လေစိတ်နဲ့စိတ်ရှင်တယ်လို့ပြောရမယ်ဘုရားကစိတ်ရှင်တယ်ဘုရားကဘာဟုတ်ဘာလို့မှာအနာရကံကဒုက္ခတတိယဆုံးလို့ပြောလို့ပြောနေတယ်ဆိုသူကလားအပြားရောပြောရကံကဒုက္ခတတိယဆုံးမသိဘူးဘုဒ္ဓဘာသာကံကကံစိတ်မသိပါဘူးဘာစိတ်ပါစိတ်အရာတော်လာတဲ့စိတ်ပါစိတ်ဆိုရင်အဲဒါကအဲ့ဒီကံသဘာဝလားအဲ့ငင်းစုလိုက်ဆိုင်စုလိုက်ဆိုင်ရှင်ကြောင်းလိုက်နေတဲ့ဆက်ကလေးရှိသေးတာအဲ့ဒီဘုရားရေကောင်ကအာရဝါလာလို့အမောလာဝါဆိုကြလို့တော့ပတ်ပတ်ကျင်းလေသိလားလို့မေးနေတယ်အဲ့ဒါအိမ်လေးစိတ်လို့ခေါ်တယ်ဘုရားကခေါ်တယ်အိမ်လေးစိတ်ကမရှိရင်စားပြီးသေးတယ်အဲ့ဒီမကောင်းတာကိုပြောတာတပည့်ရလားအဲ့ဒီစိတ်တွေကိုလေဘာသာမတွေကဒီကံရောကြီးပုဂ္ဂိုလ်များကိုဒီလိုခေါ်ကြတယ်ကံမသိလို့ရှိရင်ဘာဝဟုတ်ပါတယ်နဲ့ဆက်ပြီးကြမတတ်ဘူးဆက်ပါဘာဝဟုတ်ဉာဏ်ကလည်းခန္ဓာရဲ့ကံကသာယသွားခြင်းနဲ့အာယမတ်ဆိုတဲ့စောင့်စုကိုပေါ်လာတယ်နော်မဟုတ်စောင့်စုနဲ့အဲ့ဒီသင်္ခေတ်ဆန်နေတယ်ဘာဝဟုတ်ပြီးတော့ကံကျတော့ဘာနဲ့သင်္ခေတ်နေတယ်ဆိုတော့ခန္ဓာအဲ့ဒီလိုမျိုးစိတ်တွေမျိုးလို့သူကအဲ့တော့အိမ်ရောက်ကြဝင်ပြီးဒီကရဖြတ်ခံဝင်ပြီးဖြစ်လိုက်လို့ခင်ဗျားတို့စားပြီးမသေးတာဘာလို့မသေးလဲဘာလို့ဘာလို့ဘာလို့အဲ့တော့ဒီအိမ်ရောက်ကြဆွဲရအဲ့တော့ဒီဆိုရယ်ကအကြောက်တိုက်တယ်လို့ပြောလာတဲ့စိတ်တွေတော့အမောရောရဲ့ပြုစုပြုစုနဲ့မပြတ်နေတဲ့စိတ်ကပါတယ်အိမ်ရောက်စိတ်ကိုစားလို့ဆုံးတော့ဘုံစိတ်လို့ခေါ်တယ်အဲ့ဒီစိတ်ကိုဇာလို့သုံးရတာကျတော့ဇောစိတ်လို့ခေါ်ပြီ။ဟုတ်လား။ဒီမှာအဲ့ဒီစိတ်ကပါရဲ့။အိမ်နဲ့စိတ်ကအဲခင်ဗျားတို့ကသူ့ဘဝဘဝကြာသွားတာလေဆိုသုံးတဲ့သုံးတဲ့အလဲသုံးတာပြန်။ဟုတ်လား။ဘယ်လိုလဲဆိုတော့ပြောကုန်မပြောဘူး။ဟုတ်လား။ဘဝကြာနေဆိုတာဘုံစိတ်တော့ဘယ်မှမပြောနိုင်ဘူး။ရှင်စိတ်ကလည်းရှိတယ်။အဲ့ဒီပြောနေတာကဘဝကြရဲ့ဆိုတာသဘောကျ။အဲ့ဒါပြောရင်ခန္ဓာမျိုးကိုစောင့်ရင်းပါစေလို့ဆိုတာ။ဘုရားရဲ့ခန္ဓာရဲ့လောကမပြောနဲ့ဝမ်းသုံးတဲ့ပုဂ္ဂိုလ်တွေကြတဲ့ဥပါရင်ကျုပ်ကဘဝကြတယ်လို့မဇ္ဈိကကဖော်ပြောတာ။မဟုတ်လား။အဲ့ဒါဘဝကြတာမျိုးကိုသဘောကျတဲ့သောကနာတ္တဆိုတဲ့အဲ့ဒါစိတ်ဝင်ဖြစ်နေတာ။အတုံးငုံကဝမ်းနေလို့သဘောပါလား။ဘာလို့ကောင်းတဲ့ဓမ္မကိုကောင်းတာလဲ။အဲ့
င်စိတ်ကိုဝေဖာကာလမှာဥပဒနာမရှိပါနဲ့။အိမ်ကစိတ်ကိုမရှိပါနဲ့။အဲဒါကြောင့်မကြည့်ပါနဲ့လို့ဘယ်လိုများမှန်ပြောရတယ်။ကိုဖြစ်တာကိုမသိလို့။ဘာကြောင့်လဲ။ဒါတော့ကိုဖြစ်တာကိုမသိဘယ်လိုအမိခက်ပြောမှာတော့။ဒီကြောင့်ပါပဲ။အဲ့ဒီလိုဟောတဲ့ကောင်လည်းကျင်းကြဝေဘာထားရမှာဥပဒနာရှိတဲ့အခါဥပဒနာနဲ့ဆက်ကျင်နေတဲ့ကွာမှာနမောတရားရှိရရှိရဆိုလို့ရှိနေတာတော့ဘာအရှိဆုံးတဲ့ဘယ်လည်းမသိမရှိဆုံးတဲ့ဘယ်လည်းမသိတော့အလကားပြနေတာပေါ့ကွာမဖြစ်လေဒါကအိမ်လေးကွာတဲ့အဲ့ဒါကမရှိဆုံးတာလို့မလို့စင်မသိဘူးဘောကစင်မသိဘောကဘယ်နှန်းကိုဘယ်လိုလဲငါတို့ငါတို့ကဘယ်လိုလဲဒီမှာပြည့်ရလားမပြည့်ပါဘူးကွာလို့အဲ့ဒါကိုဘာကြည့်တဲ့ခါကျအာဥပဒနာရှိမှဖြစ်တဲ့စိတ်တွေကယဉ်ကျေးတူပါလားဆိုတာပေါ်လာသိလားဒါကအဲ့ဒါစိတ်ကကဘုရားတောင်းတဲ့ပေါ်လာတဲ့စိတ်တွေလို့မဆန်းဘူးလားအဲ့ဒီစိတ်တွေကအဲ့ဒါအဲ့ဒါယဉ်ရှိပါညာတော့ဘုရားဆက်ရင်းပါပါတဲ့အာငံကလေးနဲ့တော့ရှုပေးရမယ်ဆိုရင်သူဧည့်လေ။အာဧည့်ရောဧည့်ရောရှုရမှာ။ဝေမြေကွာပါပါလေ။အာဥပဒနာရှုမျိုးကမနာကြံနေရပါရဲ့။ဆရာဆရာဘယ်လိုရှိရှိဆရာကျင်းကျင်းအရောက်လာအခုလိုကမျိုးလောက်ကျဲပြီးဆရာကလည်းပြောပြောကောင်းကြီးကောင်းလိုက်တော့ဒါမျိုးလည်းမတူဘူးရှိရှိဆရာကလည်းတူတယ်။ဒါကြောင့်မဟုတ်ဘူးပဲဆိုက်ကြလို့မှားရမယ်။အာအကျောင်းလာတာအကျောင်းလာတာအကျောင်းလာတာစိတ်ထဲမှာပဲဒီလုပ်နေရတာဘာမှဝိသတာတူရရတမီးလည်းဒီကောင်းဒီကောင်းတော့ကွဲရအောင်အဲ့တော့ကွာဒီမလေးကလည်းကုန်းနေတာလေကုန်းမှာမပါဘူးအဲ့ဒါဆိုကုန်းမှာပါဆွဲလာအဲ့တော့ကုန်းမှာမပါတော့လို့ဆိုရင်ကိုယ်တော်တော့ဒီမှာတတ်တယ်စောင်းတော့ဆက်တင်ပြီးတော့လာဒီမင်းနဲ့တော့ကွာကုန်းမှာကိုယ်ဆွဲတော့ကွာဘာမေးနေကြတာကုန်းမှာကိုယ်တတ်ဟုတ်လားဘုရားရှင်ကရဏကြီးဒီသူဟောတဲ့တရားကိုနာရလို့လားကိုယ်ဉာဏ်နဲ့ကိုယ်ကိုယ်ပြုတာကိုယ်ပတ်ပြီးနိဗ္ဗာန်ကိုနာရတာမျိုးကြီးဘုရားရှင်ကလည်းပြောတာပါတော့ဟုတ်လားဒီလိုလို့ရှိတာပဲဘုရားကအဲ့ဒါကနာရလည်းဥဒ္ဓဘုရားပါလို့ဆိုတော့ဘုရားကဒေနာပုံပြောနေဟုတ်လားဘုရားကဘုရားပါလို့ဥဒ္ဓဘုရားတန်းလို့လားတောင်းပါမယ်ဘယ်လိုလဲဘုရားလည်းကျင်တော်ရပါတယ်မြတ်ဗန်နဲ့ဒီလိုရဲ့ဒီနေ့ကဘုရားနဲ့အားလို့ကဘာလဲခုငါ့ပြည်လိုက်ရတဲ့စကူရမှာဖြစ်တဲ့ဘုရားသင်္ကန်းရှိတာမဟုတ်ဘူးဘယ်လိုလဲဘုရားနဲ့ကိုယ့်ပြည်ကပြင်မှာဘုရားနဲ့ဘုရားကနောက်ကိုယ့်ပြည်ကတန်းနေတာဘယ်တော့တန်းတယ်လို့လဲဘုရားကကိုယ့်အိတ်ကမှာကိုယ့်နဲ့ကဖြစ်တာဟုတ်ဘုရားမလားဟုတ်ပါလားဆက်လက်ဝအဲ့ဒါဥပဒနာအချက်မှာဇာမဥပဒနာအချက်လေဖတ်ပါဈေးနံပါတ်အဲ့ဒီစိတ်ကိုအင်းမဲစိတ်ပဲကမ်းမပြန်ကြည့်ပါနဲ့ပြန်မကြည့်ပါနဲ့အင်းမဲစိတ်ကသက်သာစိတ်တက်တယ်ခင်ဗျားတို့မသိအောင်ပါတဲ့စိတ်ဟုတ်လားလုံးလိုက်ပါပါလေမသိအောင်ပါတဲ့စိတ်ကိုဆက်အောင်ရှိနေလို့ရှိရင်ဘယ်ကိုမသိအောင်လို့ဘယ်အောင်ကြောင့်နေတဲ့ဥစ္စာလဲသူပဲသွားပါလေမလို့ဘယ်တော့မှပြောမှာမဟုတ်ဘူး။ပြောရလို့ရတာမလိုပါဘူးတဲ့။ဒါကတော့ဒီဟိစ္စာကိုကိုယ်တူစားကြောင့်ဘုံနာရီကဒုက္ခနေရဆိုပြောရတာဟုတ်ပါလား။ဘုံနာရီကအိမ်လေးစိတ်ဖြစ်တာဒီဒုက္ခနေရဘာမသိဘူးမဟုတ်ဘူးကွာ။ဘာကြ။မှန်ပါပါ။အိမ်ရောင်နေရတာကတော့ကိုယ်အိမ်နေတာကိုယ်ကြည့်ရ။ဘာဖြစ်လဲလဲ။အိမ်လေးစိတ်ဖြစ်နေတယ်ဘာကြအဲ့အဲ့လားကိုယ်စိတ်ကိုကြည့်ရလားအဲကိုယ်စိတ်ကိုကြည့်ဆိုတာကတခုပဲအဲပြဏ္ဏမှာအဲ့လေစိတ်ကိုမျက်နှာမှာအဲ့လေစိတ်ကကြည့်ရပါဘုရားပြဏ္ဏမှာအဲ့လေစိတ်ဆိုတာကစောင့်ရရှိမှာစောင့်ရတဲ့စိတ်ကိုပေါ်လာဒါအိမ်မစောင့်ရတာလားဒုက္ခဉာဏ်မှာစောင့်ရတဲ့စိတ်ပေါ်လာလားအဲ့ဒီစောင့်ရတဲ့စိတ်ကိုပေါ်လာတော့ဘုရားဘုရားရှိသူဘုရားကသူပဲအဲ့လေစိတ်ကပေါ်ပြီးမင်္ဂလာရဒုတိယအဲ့လေနဲ့ပြန်ပြီးကလာရှိမျက်မှောက်ငါဖြစ်သွားလိမ့်မယ်မောင်ကောင်းတယ်ဆိုလို့နော်အဲ့ဒီဝင်နေတဲ့ကောင်ကိုယ်အိမ်ရာကိုကြည့်ရပါကြည့်လေလေအဲ့ဒီမဲ့စိတ်ပြန်လာဘာကြအဲ့ဒါအဲ့ဒါကိုယ်စိတ်ကိုကြည့်ရလားအဲကိုယ်စိတ်ကိုကြည့်ကြရတခုတော့အဲပြဏ္ဏမှာအဲ့တဲ့စိတ်ကိုမျက်နှာမှာအဲ့တဲ့စိတ်ကကြည့်ရပြဏ္ဏမှာအဲ့တဲ့စိတ်ဆိုတာကစောင့်ရရှိမှာစောင့်ရတဲ့စိတ်ကိုပေါ်လာဒါ
အိမ်မဆန်းကြံလာလားဒုတိယမြန်မာဆန်းကြံတဲ့စိတ်ပေါ်လာလားအဲ့ဒီဆန်းကြံတဲ့စိတ်ပေါ်လာတော့ဆရာဘုန်းကြီးကဖြစ်စီဖရာကဖြစ်စီအဲ့ဒီစိတ်ကပေါ်ပြီမင်းကလည်းဒုတိယဧည့်သည်နဲ့ပြန်ပြီးကလည်းရှုနှင်းမငါဖြစ်သွားလိမ့်မယ်ငါဆန်းကြံတဲ့စိတ်နဲ့ဟုတ်ကဲ့ဒုတိယဧည့်သည်နဲ့ဒီကရဲပဲစိတ်လာလားဟုတ်လားသာရကစိတ်ကံသာရကစိတ်ကံကိုပဇာနာတိလောက်ခွာဟုတ်လားပဇာနာတိလောက်ခွာဆိုတော့ဒီကိုလောက်ပါလို့ပြောလိုက်။အဲဒီလောက်လောက်ရတာရတဲ့ကောင်ကလေအိမ်တော်ကဧည့်တော်ကအဲဆရာကြီးရဲ့ဧည့်တော်နဲ့ဘုရားတာမှာသင်တဲ့လူလာတဲ့ဧည့်တော်ကိုဆရာကြီးရဲ့ဧည့်တော်နဲ့ရှိပါလား။ဘယ်လိုလဲသိတယ်သိရမှာ။သိရပါရဲ့။ဒါလေးလည်းတော့ဆရာကြီးကံတော့ဆရာကဘုရားရှင်မှာပေါ်လား။နော်ပေါ်ပါ။အဲဒါလောကမှာဆရာကများတော့တောင်းတာမှရောင်းဖြစ်တယ်လို့ဘုရားကြနေတာကမထိုက်တာ။ဒီလိုလားအမလေးကလေးကိုပြောရတယ်ကျုပ်လည်းမရဘူးကွာဟုတ်လားဘာလို့လဲကောင်းကလေးကတော့နာရည်လားမနာပါနဲ့။နာရည်အမလေးကဘာလို့မပြောလို့ဖြစ်နေလဲဆိုကလေးကလည်းသဘောမှမနာရည်ပဲခရမော်ပါလို့ဦးမဆောက်ပါဘူးလို့မလို့ခဲ့နေဟမ်မနာရည်လည်းမနာလို့ကွာဟုတ်လားဒါလည်းမကြည့်ရဘူးလားဒီမှာဒါကလည်းကြည့်ပါလေ။ဘာမှမဟုတ်ရဘူး။ဥပ္ပံနဲ့ကြည့်တယ်။ငါပြမဲ့ရမယ်ပဲဆိုတော့။ဘာမှမပတ်သေးလို့ကြာ။ငါကပြမဲ့ရစိတ်ကြက်တယ်။ငါကြည့်ရပေါ့ကွာ။မဟုတ်ရဘူးကွာ။ဒီတော့ဟောရမလေး။ဓမ္မတွေပြောရတယ်။အင်းလူကြီးကလား။ဘာရောင်းကြမှာမဟုတ်ဘူးကွာ။ဘယ်ကြောက်လား။ဒါကတော့ရောင်းရမလို့ဘာမှအဲ့လိုသူအမတ်ဥပ္ပံမှာဖြစ်လာတဲ့အဲ့လိုပုဂ္ဂိုလ်။ဘယ်မှမကွာ။ဆရာကဘယ်သူထားတဲ့ငန်းလုံးနဲ့နာဟုတ်တယ်ကျွန်တော်ရှိခဲ့တာ။ဘာကြ။ဘာကနာကြည့်လို့မရဘူး။ဒါကဥရဒိယရောင်းနေလို့လား။ဘာကဝင်းတဲ့ကောင်ကကျွန်တော်ကငါကအဲ့ဒါကလည်းနင်းနေတာမဟုတ်ဘူး။အဲ့ဒါကိုကြောက်လို့။မလာဘူးလား။အဲ့ဒါကိုနင်းနေတာကဘုရားဘုရားတိုးထားတဲ့ဆရာမင်းကဘောရတာပူးထားတဲ့ကံကံနာရီဝါနာရီဆိုတော့ပါလာတဲ့ကိုအကောင်းဆုံးကလည်းဝါနာဖြစ်ကိုပါလာတဲ့ကံကဘာသာရီရဲ့နောက်ကနေပြီးကြတာမဟုတ်ပါဘူးလောက်ပါကွာဘယ်လဲမဟုတ်ပါဘူးလောက်ပြပါလောက်ပါကွာဒီလိုရောင်းကြတယ်ဒီလိုပြောရအောင်ကြားရအောင်ဘုရားကလည်းပြောဖြစ်တော့ဘုရားကဘူးဆရာခိုင်းလာဒီလိုဘုရားကဘူးဆိုတဲ့ဆိုဆိုတော့သူကအိမ်မဲဆရာအဲ့လေဒီလိုကဘာလဲဘုရားကဘူးဆိုတဲ့ကိုကဘုရားသမားမေဇာရင်းနဲ့ဆိုင်ဆိုင်ပြရဲ့ဆိုင်ဟုတ်ကဲ့ဒါနဲ့ဆရာမောင်လည်းမလို့ဆရာကသမားထားရအောင်လို့မလို့ဒီနေ့လက်မရှိနေတော့ကားကဆိတ်လာလို့ရှင်ကားကဆိတ်ကိုဘဝနာပြီဆိုတော့မဟုတ်ရနဲ့မကြည့်အောင်လို့ပါဆိုတော့သမားကငါကတော့ဒီဆိတ်နဲ့ကြွရနေတာသူကရဲ့ဧည့်ရဲ့ဆိတ်ပဲဒါကြောင့်အမားဟောတဲ့ကိုဒုတိယဧည့်ရဲ့ကနေသူရဲ့ကလားဘုရားကလည်းအလားအလာနေမကင်းမဆော်လားအဲဒါကကိုယ်စိတ်ကိုယ်ကြည့်ဆိုတာကဘာကြီးဒါကဘုရားဗာမန်တော်ရဲ့ဘုဆိတ်ဒါကဘုရားဗာမန်ဆရာပေးထားတဲ့အတိုင်းတိရံရှိပါသေးတဲ့ဘုဆိတ်ပေါ့ဗျာသတိညာဘုဆိတ်အဲဒါနဲ့ရှိနေပြန်တယ်ရောရာမှားရရှိတယ်ဘာကြားလားဒါကဘုရားကလည်းဘုရားကလည်းဒီကတာကမရှိဆုံးကြလားအားလုံးကဓမ္မတွေသင်္ကန်းပြီးသွားရတယ်ဆိုတော့ဘာမှညင်းလို့မလို့တော့လို့လားအရင်ဘုရားနာမှာပြန်အဲ့ဒါဆိုတော့ကျွန်တော်တို့ကြက်ကြမှာမဟုတ်ဘူးအဲ့ဒါဆိုကြတယ်အဲ့ဒါဘယ်မှာလာမလဲဒီလိုကနာအဲ့ဒါဘယ်မှာလာကောင်းကြုံးလို့ခင်ဗျာဆက်လက်ပြီးမရမရအာအဲ့ဒါကဘယ်မှာပါဘူးကလာလာဆောက်ရပါလေဟုတ်လားဟုတ်လားငရမကအဲ့ဒါပြောလာတဲ့ကငရမဥစ္စာပဲလာတော့မှကျဲတဲ့ကျောင်းစိတ်ဆိုတဲ့အဲ့ဒါပြောအကံကမ်းမပေါ်လာဘူးကောဘာလို့ကြောက်လဲငကားမကြည့်လို့စိတ်တွေစိတ်လေးဆိုတဲ့အဲ့ဒါတွေကလာတာလည်းအဲ့ဒါမှကျဲတဲ့အဲ့ဒါလေးမလာဘူးလားကိုယ်ကမှရတဲ့ကမ္ဘာကမ်းတဲ့အဲ့ဒါစိတ်လေးကဒါကငရမကကျန်နေသေးတဲ့အဲ့ဒါစိတ်လေးကအဲ့ဒီအဲ့ဒါဆောက်ရတာတော့ခင်ဗျားတို့ဘုရားမလေးကမှန်ပြောနေဘူးတဲ့ဘောရောကြတယ်လဲလာမင်းမှာပဲဆက်ဆက်ဆက်ဆရာဆရာမကြာဘုရားမလားဘုရားကလည်းဒီကားကနေဓမ္မတွေအမေလာမင်းမှာပဲဆိုတော့ငင်းလို့လဲလဲလာအဲ့ဒီလာတဲ့ဧည့်တော်ရင်ဧည့်တော်ရင်ခမရကဘာလို့ကြာလဲအခုမှပြည့်စေပါဟုတ်လားကျောင်းတုံးနေလိုက်ပါနဲ့ဘယ်နည်းလဲ
เออไอ้ห่าอีบาเลยนะนานี่บาเลยอ่ะเล่นอยู่นะอาเลยนะเจ้าบาดีเจ้ามาดีบาคุณมาเล่นเนาะเจ้าเนี่ยเจ้าเจ้าเจ้าเนี่ยก็เส้นอยู่อ่ะเอาล่ะเออเนี่ยอย่าเล่นมันมาล่ะล่ะทําไมว่าไงเล่นอย่างทําเนี่ยทําไมว่ามันจะเล่นล่ะไม่ได้หรอกเอาล่ะมาดูยาทํามาดูมาดูอะไรเนี่ยมีเยอะด้วยตําราอยู่ที่นี่แหละแต่ว่าอย่าเอาล่ะเนี่ยก็เลยมันไม่ได้ทําไม่ได้ทําเลยอ่ะครับแต่ว่ามันยังไม่ได้ที่ตัวจริงตัวมันไม่ดีหรอกตัวมาแล้วล่ะไปใช้ในสิ่งทุกข์ผิดเลยหรือเปล่าเปล่านะครับแล้วก็ยังจะเอามานี่ทําไม่ได้ถ้าอย่างนั้นตัวมันไม่ดีตัวนี้ครับแล้วก็ล่ะตัวมันไม่ดีอ่ะครับอันนั้นแหละล่ะมันบาลงเออล่ะตัวมันนี่ก็ไม่ได้ฮะล่ะตะเลียวเนี่ยกูโหดอ่ะเดี๋ยวมาดิไอ้ปุคคุตรีปุคคุไตรฉันเลยไอ้เยอะบ่เปียตรีปุคคุมันมาได้ปุคคุขึ้นเลยเลยโจดี้นี่ก็ขึ้นได้อ่าอะพี่น้องอ่าแล้วก็เวรผิดเนี่ยเปียๆอย่างนั้นเนาะครับเนี่ยอ่าแล้วเนี่ยเออมาเอออาจารย์วุฒิกมาดิสระเลยยืนเสียอะไรเนี่ยเลยได้แล้วဒါကြောင့်လည်းဒီကိစ္စကြီးတယ်လေငါကလည်းဒီငါကလည်းသိနေပါရဲ့လားလို့မေးတော့မသိဘူးဘုရား။အာလာရနေတာဘုန်းကြီးအားမှာလေဟိုဒီလိုဆရာမင်းကလည်းကြောက်ပြနေပြီလေ။ဘာကြ။ဒါမှမဟုတ်ပါခဲ့။ကြောက်ပြနေပြီလေဒီမိုက်ညာမဟုတ်ဘူးလေမိစ္ဆာမိုက်ကငါးပါးနဲ့ကြောက်ပြနေ။ဟုတ်ပါဘူး။ဒီလိုကကြာဝမမိုက်ကငါးပါးနဲ့ရှိ။ကြောက်ပြနေမိစ္ဆာမိုက်ကငါးပါး။ကျန်လာရောက်နေရင်ဒါကတော့မကြည့်ရမိတ်ဆက်လိုက်ဟုတ်ပါဘူးဘာကြောင့်ဒီလိုကျန်နေကြမှာမိုက်တယ်ဟုတ်ပါဘူးဘာလဲရောက်နေရင်ဘာကြောင့်နော်အင်းဒါကနေဆယ်ငါးကဒီလိုတင်းချင်နေတယ်လို့ခရုတ်ကပြီးအောင်လုပ်ရမှာတယ်လို့ဆိုပြီးပြီးတယ်လဲလဲဆိုရင်တော့ဘာဖြစ်အမှန်လိုက်တယ်ဆိုတော့သူကသူရတဲ့ဆိုရင်ဒီကိစ္စဒီမှာသူကပြောတာဟုတ်ပါဘူး။အဲ့ဒါဒီဒီဒီမှာကဖြစ်သွားလို့ရပြက်သွားလို့ရဆိုတော့သူကမသိဘူးလား။အဲ့ဒီကြောင့်ကမ္ဘာမိတ်ကဖြစ်။ဟုတ်လား။အဲ့ကမ္ဘာမိတ်ကမိစ္ဆာမိတ်ကပြောတာ။မိစ္ဆာမိတ်ကဆဲပြီးတယ်မှာ။ကမ္ဘာမိတ်ကသိကြတယ်မှာ။ဘယ်မှာလဲ။မိစ္ဆာမိတ်ကကမ္ဘာမိတ်ကကကျွန်တော်တို့တော့ဘာမှမနေရတယ်ဆိုတာပြောတယ်။ဟုတ်လား။မိစ္ဆာမိတ်ကလည်းဆိုတော့ဒေသာဆင်းရဲပြီးတော့မိစ္ဆာမိတ်ဆိုတဲ့ကတမာဝိဓိကမိစ္ဆာဝိဓိလားဆိုဟုတ်လားတမာဝိဓိကမိစ္ဆာဝိဓိဆိုကြလားဒါကြောင့်မိစ္ဆာဝိဓိလာလို့ဆိုရင်ဇင်္ဂနဲ့တရားတော်ကမိစ္ဆာဝိဓိဆိုလောဘကတံဒိဋ္ဌိကတံလို့တံဆိုတော့ဒီမှာလောဘကဖြစ်တယ်ဟုတ်လားဒါမောဟကလာခြင်းဟုတ်လားဒီလိုကဒီတော့ဘာကြောင့်တော့ကျိုးပေးမယ့်ပုဂ္ဂိုလ်ကကျောင်းလေးတွေကမသိလို့ကြအဝိဇ္ဇာကလားအဝိဇ္ဇာဖြစ်ကြတယ်ဘာသာရေးဖြစ်ကြဒီခေါ်တဲ့ကျမတို့ဘာသာလေတော့လားဘုရားမလားဟောကျမတို့ကျောင်းလေးနေရတာအကောင်းနဲ့လို့အောင်းနေတယ်အတော်ကိုယ်ကနောက်ကျောင်းလေးနေလို့တော်ကကျောင်းလေးနေရလားပေါ်သွားတာလားလားမေးဘုရားမလားကိုယ်ကိုယ်ကဘုံမကြည့်တဲ့ပုဂ္ဂိုလ်ကဘုံကြီးကဘာသာပြောတော့အယူလို့ပြောကိုယ်သိကြတာကကိုမသိပါရဲ့ဒါပါဟာတာသာပြောတော့ယူမာနာပြောတော့ဥပ္ပဒိမှာကိုမသိအတော်ကွာသိမလားသိမလားဒါကိုယ်သိမသိတာဝိညာဉ်လားဝိညာဉ်ကြီးကသံဃာကြီးကဝိညာဉ်ကြီးကဟောဘယ်ပြောပါအခုသိမလားအားလုံးကိုယ်သိကိုမသိတာလားအခုသူကြီးတန်လားသူသိရလားသိလားဟောလားဒါကိုယ်ကလည်းကိုယ်သိကိုမသိတာသိသိကြီးလားဟုတ်လားဒီကိစ္စကလည်းမလို့ကျမ်းပါဘုသူ့ရဲ့ကောက်တာလေးကဒီရောက်တာဒီပန်ရောက်လာရောဘောပါလားငါတော့ငါရောက်နေတာဒီရောက်လာတာကဒီပန်ထွက်တာပြောရမယ်ဒါကြောင့်မှဘာထွက်လာလဲမှဒီပန်ထွက်လာတော့တောတော်ကြီးရဲ့လောကမဖြစ်တဲ့မြစ်သားပြောလားအတော့ကိုဆောင်းနေရတာပြောရပါကြက်ကြမ်းသာဒကာဒမလေးတော်တော်လေးဒကာဒမလေးကျောက်ကျနေရကြာတဲ့မာဝင်ကျိုးပြတာတော့မဲလို့ရှိအနစ်သာတော့ဘုရားဘုရားပါ
大人教会的这样的国家没在教会的你看这么大没在教会的都在教会的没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 在教那对吧？这样的吧？哎，这个绝对比较的了，没什么意思。那这不一样嘛，对不对？啊，什么代价是吧？哎，什么代价了？啊，这个是什么？没用的，真没了吧？物质上来的，看不看物质的？绝对的，绝对的，你看，没意思的。哎，不是这个，不是这个，假的呀。对对对，我这个是真的呀，我这个绝对的，好呀。好不了交给了咱们这样交给了没有交给了没有交给了好不了别在中央的地方为啥交给了为啥交给了交给了第一位没有交给了就是正开了正开了就是然后认识文明文明的啊对不对什么叫好不容易交给好不容易交给好不容易交给好不容易文明的这个都要说那都要说啊没有交给了就是没有交给了就是那就是六个人见不了，但是没跟你们大家玩了没得，交的是，好呀，最近大家过来人过来人，这个过来人，那他们就回来了，接下来二个是什么样的？见了，见不了，啊，那这个接的和你们那什么的，俺们人家什么的说的么着？你不知道。不把人回来教你了，那也不简单了。哎呀，要回来教你，他得了吧，一个孙子就教他，八岁了，他爸爸为了教你，就那么活，你来怎么教那个？他妈的，那个阿达没教的，阿达干嘛教的？教他睡觉了嘞。我告诉你，我没干的，你教我干的，没干的，俺们这是兄弟。你没干的，我应该是帮干的。然后你教你了，他妈的就教你了。行了，哎，他妈的，你这个他跟别人说没，跟别人讲了，你听着的，你这个人说你咋这么的？我这个人呢，哎，是吧？这个人就是这个人家那个，对吧？你，对吧？你这个人家的，知道吧？没别的事，你懂的。啊，那就那个呀，你懂的了没事，那懂了呀，你那这人家咱记得了，啊，你说你那地方哪位呀？我家的。大爷那边的还是那的，二位用的是啥？哪个？咱们当初那是个人，二位那不要的，二位家的，别的都是那边的，你这个在多大地方住了的？那这一个地方的，那这个，人家那地方地方没下地方也没干活了。我们家老娘来了，家人，老娘你这个为家老娘回来了，从家那里来了。我在一个上面，一个地方上，我家那这个就对了，来了没钱的这个，我他就是的。我找的呢，你们那里交给那个，在那里那里去，你们没找没钱啊？在那里那里那里，我这个人家就是为了找你来过来。那样我们这个家人，那样的话，我们的爹娘啊，多多的，是吧？我们这个记着了。你那个爹娘，你那个交给你家了，你家有了，对不对？俺家有了，我爹娘，知道没？反正我那里这样拿出人来，听见了，我说吧，拿他家了吧。不干的嘛，干什么？谁谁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 没有大户的，哎，这是来啊，保量的大户，啊，没管那么大户，当年就来这点事，啊，没用的这点事，这样吧，咱用八八工资啊，二个都卖了五六千块，啊，我赚那活的二来挣六，啊，我赚不赚就二来挣六，你可老，可能是吧，我打了吧，我赚多少几来二来来赚钱，到新北县当兵。你这是干啥的？我这个俺们这样的干是二的来了，不要这么过来的二的，这样的，那我咱们二的多，不要这么二的那什
ာတို့အဓိမှတ်ကြည့်တာဘုရားမလားဘယ်လိုမှတ်ရာဝဏရဲ့စကားနဲ့တတ်တာဒီလိုဆုံးရှုံးရှုံးနော်ကြောက်ကြည့်လားစကားနဲ့တော့တတ်တာပါလေတောင်းလို့ရရတာလားဗျာဒါတော့ဘုရားကပြောလာတဲ့အဲ့ဒါဗျာဒါတော့ဒီသာဝနာ့ရဲ့အရှင်ကဥပဒနာအကျုပ်ကိုသိတယ်အမှားတာကြည့်ပါဦးဗျာဒါအံပြောဘုရားကမှပြောလာတဲ့အဲ့ဒါဒါတော့ပြောတာမျိုးရတယ်မင်္ဂလာပါဘုရားတရားရှင်ကြီးရတဲ့အခါကျတော့ကျင်လို့ကျင်လို့ဒီဆိုရင်မောရှင်ပြောမယ်ဒီလိုလားဓမ္မဒေသာအဆောက်ကြီးလို့ကျင်ဖောက်ကြည့်ရင်မင်္ဂလာအဆောက်ကျင်ကြရအောင်လို့ရတာမရှိဘူးလားအဲ့ဒါမြေကပုဂ္ဂိုလ်မျိုးကိုပေါ်ထားတာပဲမဟုတ်ဘူးလားအဲ့ဒါပါလို့ကြာဘုရားကလည်းဟောကျင်တော့အာပြောလားအဲ့ဒါပါပြောလို့ဒီကတည်းကလာရတာမရှိဘူးလားပြည့်ရိစ္ဆာန်ဘုရားရဲ့မြတ်ကံကပါဘာလဲဒါရလာကိုကျွန်တော်ကျင်ပါရုပ်ပြရာဟောတာကလည်းမပြောဘူးညမှန်ပါပါဘုရားဘုရားဘုရားရတော့ဒီသူကြီးအမေကလည်းမဟုတ်ပါဘူးဘာလို့လဲဆိုတော့အခုကတော့ကလည်းမရဘူးဆိုတာသိနေတော့ဟိုပါလေပြောရတော့ဗောမပြောပါဘူးဘာလို့လဲရပါတော့တော်ပြီရတယ်တော်ပြီလားတော်ပြီတော်ပြီဘုရားမိစ္ဆာကမိစ္ဆာကမိစ္ဆာကပြောဆူဆိုင်အမိစ္ဆာကလည်းဒုက္ခကဒုက္ခကဒုက္ခဆူဆိုင်အဲ့ဒီလိုဆိုလို့ကပြောရရင်ငါကငါငါကြာလိမ့်မယ်လားဆိုတော့မလုံးနိုင်ပါဘူးဆိုတော့ဘယ်တော့မှပြူသွားပြူဘူးလားအဲ့ဒါကလည်းငါကဒီမြတ်ကျင်တာမသိသေးတော့ကလည်းတော့တရားဥပဒေတကာတော့ဟောနေရတာအဲ့ဒါကလည်းအဲ့ဒါအဲ့ဒါကလည်းငါကလို့ကအဲ့ဒါကတော့ကံရရနေတယ်မြတ်ရားကငါပြောလာတဲ့ဘယ်တော့ဘယ်တော့ရှိအောင်ပါမလားလားလားအဲ့ဒါကမရဏနာပါလေကဘုရားကံလေပြောလို့ဘုရားစကားကိုကျမ်းနေသေးတယ်ဆိုတော့ကျွန်တော်သိရနောက်တာပြောတော့မှာပြေတာမပေါ်လို့ရဘူးလားဘုရားကြီးအဲ့ဒါကမရဏနာဘုရားကံကရှိသေးတယ်ဆိုတော့ဒါကိုနည်းပြပါလေဒါမျိုးရဒါကြောင့်ဘုရားကပြောနေတဲ့အချိန်ကတော့ဘယ်နဲ့ဆက်ရပါလဲခဏပါပါဒီလိုတော့ငါကံကြီးရောင်းတာအော်ရမ်းနေတဲ့အချိန်ဒီကနေ့ဆက်ရပါလားဟုတ်ဒီလိုပါပဲကောင်ဟိုတောင်းကိုပြောနေတာဒီလိုလားဒီကံပါပါလို့ပါဟာရှိတဲ့ကံပါပါဘာနာရှိတယ်ဆိုဘာနာဆိုတာကအဆုံးမှရှိတာဘုရားဆုံးမှရှိတဲ့ဥပါဒါရှိဘုရားဆုံးမှကောင်းကုသနာမကြောင်းနဲ့ဆိုတာအာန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 ဲ့အဲ့ဒါနေတာပေါ့ဟုတ်ကဲ့အဲ့ဒါကုသိုလ်ရဲ့ဘာဝနာရှိမှုရှိတယ်ဒီရသေးတယ်ဒီရကြအာရုံတက်တဲ့ခရောင်းနေတဲ့ခါဘယ်နဲ့ဆိုကြအာရုံတက်တယ်ရေရံနဲ့ပြည့်ပြီးကြောင်းနေတာအာဇာဝိဇာဝိဇာရံဇာရံဇာလို့လည်းသိနေတာရှိနေလားဘာဝနာရှိတယ်ဘာကြအဲ့တော့တကယ်ဘာဝနာဆိုတာကညီကြီးလာကြည့်တော့ကိုဟုတ်မလားမဟုတ်ရတဲ့မှာအထောက်ကြံပေါ်တာကိုဆိုတာဟုတ်ကဲ့ဆရာအာအာအထောက်ကြံပေါ်တာဘယ်ရမလဲနော်ကိုယ့်ရဲ့ကိုယ့်ဒီမှာပြီးကြတယ်ဘာကြောင့်လဲဒီလိုကဟုတ်ပါရဲ့ဘုရားကောင်းမှာအမှုနဲ့ကတော့ဒီလိုကောင်းတာဟုတ်ပါဘူး။ဆင်းရဲရတယ်ဆိုတော့ဘာမှရှိလဲမင်းနောက်လည်းကြည့်တယ်ဆရာကြီးကလား။အဘိဓမ္မာကဘုရားအဲ့ဒါကမလားဘူး။လားလား။ဘုရားကဘုရားဟုတ်ပါလား။ဒီကောင်းတွေကဒီဘာကောင်းမှဆိုတာ။မှတ်ကြမယ်လေ။ဘုရားကငန်းလုံးတုံးချက်ကြည့်တာလဲမဟုတ်ဘူးနဲ့။ဒီလိုကအဲဘာရောဘုရားလုံးပါလုံးနေအပူစက်တယ်တဲ့ဘာမှအဲ့ဒါဘာဝနာနဲ့ပုံတယ်ကအောင်းနေမနေပါနဲ့။ကိုယ်ဘာနာမှာတတိယံပါပါပါရမကျုံလားဟုတ်လားဒါရင်ဒီကရမရောပါရမနဲ့ကျုံနေတယ်မကျုံနိုင်ဘူးနော်ခွဲလားအေးခွဲလို့ခွဲမှကောင်းပါရဲ့အဲဒါမပြောရဘူးကျုံလို့ခွဲလို့ဟာဒီကအပေါ်သွားတဲ့ချိန်နဲ့နှုတ်ကသွားတဲ့ချိန်နဲ့ဒီကံတတ်မှာဟုတ်လားဒီကံကဒီကံသွားတဲ့ချိန်နဲ့နှုတ်ကသွားတဲ့ချိန်တွေကများအာငါတို့ဘုန်းတော်နဲ့ပါရဲ့ဒီကလေးကမှန်းလို့ငါကဘုန်းကြီးကညီမကိုညီမပဲမဆိုးပါဘူးလားငါကလည်းဒါလေးဆုံးပါရသေးတယ်မဆိုးပါလို့ရှိရင်ဒီနေ့ကတခါတော့အပေါ်သွားတဲ့သူကြီးလုံးပါဟုတ်မလုပ်ဘူးလားတိတ်ဆိုတာဒီဟုတ်တဲ့ခုကလာနေမှာလာရတာကတော့ပြောပြီးပြောတယ်ပြောပြရဥစ္စာတော့ပြောတာဥစ္စာကဒီမှာတော့ဘယ်လိုပြောလဲပြန်မလားအားပါတူလေးလေးကနေဒီပြောလိုက်တာလေလေလားမကြက်ကရွက်နေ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 လေကိုရွက်တယ်မှာကိုကအားမသိဘူးဘောပြရဲလေလေလားပြောပါရဲကမယမကတော့မဟုတ်ရဘူးယမကတော့ဦးကြီးတို့ကိုသိနေရတာနဲ့ဘာကြောင့်
မကကိုကြားလိုက်ပါမယ်တဲ့ဓမ္မကကြီးရတဲ့ဆိုလို့ရှိရင်ဆင်းအမှားနဲ့ပြောလိုက်တဲ့အခါငါမိစ္ဆေဆိုရအိစ္ဆာကမိစ္ဆာပါလို့ပြောလိုက်မိစ္ဆာအမိစ္ဆာဆိုတဲ့နေရာဒီမိစ္ဆာရောက်သွားတဲ့အခါကျရင်ရှင်ဘုရားသူဒုက္ခဆုံးလားဒုက္ခဆုံးလားဒီမိစ္ဆာရောက်တဲ့နေရာဒုက္ခဆုံးနေခက်တာပေါ်လာအာမိစ္ဆာရောက်တဲ့သူဒီဖြစ်တဲ့ဒုက္ခဆိုတာကျွန်တော်တို့ဘုရားကိုဆက်ဒါကဒီလိုဖြစ်နေတဲ့ဒုက္ခကိုဘုရားကအော်ဒါဥစ္စာရောက်တဲ့ဒုက္ခဆက်ဟုတ်လားအဲ့ဒါအဲ့ဒီစိတ်ထားတဲ့ပုဂ္ဂိုလ်ကိုတောင်းကမကငါ့ကိုငါ့ငါ့ဥစ္စာတွေလုံးလို့ရသေးတယ်အဲ့ဒီမရဘူးဘုရားကနာငါဖြစ်တဲ့အဲ့ဒီစိတ်ကိုလည်းပယ်ခါမရဘူးအနိစ္စဒုက္ခဖြစ်သွားတယ်ဒုက္ခဖြစ်သွားတဲ့ဓမ္မကငါ့ငါ့ဥစ္စာတွေသွားနေရအဲ့ဒီမသွားမှရှိသေးတယ်ဘာကြလားဘာကြလဲအနုစရေလူအနုစရမှာလားဒုက္ခကင်းအာဒီအနုစရပြဟုတ်လားဒါဟဲ့ဒီလိုဟောလိုက်ပါလေဟောလိုက်တဲ့အခါကျတော့အာဒီပုဂ္ဂိုလ်ကြီးတဲ့ဘောနကဒီလိုဆောက်ပါလေဘာကြလဲဘောနကဒီကလာတဲ့အခါမှာကျွန်တော်တို့ဒီကကဦးမျိုးကိုခေါ်ရမှာမင်းကဘယ်လိုမျိုးလဲဆိုတာသတိထားပါနော်အဲ့ဝင်ကမရကြတဲ့ဆိုရင်ဘုံမနဲ့လူကြီးအားကိုရမ်းလိုက်ဆိုမလားရမယ်ခဏပါပါပြဟုတ်လားလူကြီးအားကိုရမ်းလိုက်ဆိုတာမဟုတ်ပါဘူးဘုံမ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 တန်ခါးဆိုတဲ့ဘုံမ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 နားရပြရအောင်ဘာလို့ကွာလေးတော့ယုံနေတယ်ဆင်ကြဘူးဘုံမရဲ့ဆုံးပါရင်ဟုတ်လားဒါကြောင့်ဒီလူကြီးအားကလည်းကိုရမ်းလိုက်ဆိုမလားဟုတ်ကဲ့ပါဘာလို့လဲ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 မောက်ကြဆုံးလေဘာလို့ကွာလဲမင်းကြားလို့ဆင်းခန္ဓာငါးပါးအကောင်းဆုံးဘူးရမ်းတာဖြစ်လားမဟုတ်ပါဘူးဘာလို့လဲမောက်ခန္ဓာငါးပါးကတရားကိုတော့တခြားတဲ့တရားကိုရမ်းတာဖြစ်လားဟုတ်ပါဘူးဘာလို့ဒီလိုဒီနော်ဒီလိုလားအဲအဲ့ဒီနေရာမှာသင်္ခါရဝိဇ္ဇာသူ့ပြန်ချီဒီကမှငါမကရငါမရမ်းတာဆိုရင်ပြတ်တယ်ဘာသာဝင်ပြတ်တယ်ဘာမှမဖြစ်တော့ဘူးဆိုတာမှန်မှန်တယ်ဟုတ်ဒါကဘုရားတကယ်တော့ဒိဋ္ဌိဝိဉ္ဇဉ်ကဖြစ်တဲ့ဖြစ်သွားရယ်ယုံကြည်လားဒါတော့ဒါတော့ငါပြင်းတဲ့တုန်းကဖြစ်တယ်ယုံကြည်လားဒါပုဂ္ဂလရတာအရှင်ဖြစ်နေတာပေါ့ဘုရားငါပြင်းနေကြလားမှမဖြစ်နေတာပေါ့ဒါကြောင့်ကအဲ့ဒါဒီလိုမျိုးကျန်တော့ထိုးရမသိရင်တော့ဖြစ်တယ်ဖြစ်တယ်ဖြစ်တယ်ပါဗျာတဲ့ပြီးတော့ဒီမျိုးကသမားလည်းဖြစ်တယ်ဒီလိုကတရားဟောလို့ဒီလိုကခန္ဓာညာတဲ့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 ဒီပြတ်ပါဘာကြီးပြတ်သွားဘာလို့ဒီကပြတ်ပါအဲ့ဒီကလည်းပြတ်သွားပြီးမှတရားရမှာကဘာအင်္ဂါရကမတ္တကိုဖောက်ဟောကြနဲ့နောက်တစ်ခါပြန်မလို့လည်းသိကားမရဘူးလားအဲ့ဒီမျိုးကလည်းလောကဟောဟာဒါကြောင့်မင်းရိပုဒ်ရာခင်ဗျားတို့ကိုတလားတဲ့ဘုရားပြောတဲ့အမှန်ကိုကြားအောင်လဲဆိုရင်ကြားရမယ်နော်အဲ့ဒီကကမောင်ရောယူရတာကရမ်းမှရင်ပြတ်သွားတာပဲပြတ်သွားတယ်ဘာမှမဖြစ်တော့ဘူးလို့မင်းယူပါတယ်မင်းကယူတော့ကြာမှန်တော့လို့အာဒါအမှုကတရားဒုက္ခတရားငါသိသွားလို့ဒီတော့မသိဆုံးမှယူတော့ယူပါလို့မင်းပြောတာတော့အခုတော့မှန်တယ်ရှင်းပါပြီမင်းတို့ပြောတာမင်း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 တို့ဖြေတယ်တော့မင်းတို့ပြောကြလားမင်းတို့ရလာတယ်ပြောတယ်ရလာတယ်လို့ပြောတယ်အခုများကြီးလာလို့ဆိုလို့ပြောတယ်ဘယ်သွားတယ်လို့မင်းတို့လည်းလာနေတယ်မင်းတို့ပြောတာဘယ်လိုမျိုးပုံပေါ်ပါလဲရလာမယ်ဆိုလို့ပြောတယ်ဘယ်သွားတယ်လို့မင်းတို့မလို့မင်းတို့ဖြေတော့ကဘောဓရံဒီရတာဒီဘောဓရံအခြေဆုံးလို့ချင်းခင်ဗျားတို့ကတာမြင့်ကြီးကြီးနဲ့ပတ်ဖို့ရတယ်လားဆုံးပြည့်ချက်စပြီးပတ်ဖို့ပဲဘောဓရံဘာလို့ဒီလိုလဲဘောဓရံကဒီလိုနော်ဘယ်နဲ့လဲမှာဘယ်မှာဒုက္ခကြီးကြတာလဲဒီလိုရမှာလားတတိယမှာမဲလို့ဆိုရင်နောက်ကျရင်ဒီလိုကလည်းဒီလိုဖြစ်မှာပဲဘုရားရဲ့အလုပ်ရအစ်ကိုရပါတာကခင်ဗျားတို့ရှိနေတယ်ဆိုတာအစ်ကိုရအနိစ္စတရားကွာဒီလိုဆိုနေ
အဲ့ဒီလိုဆိုတာဒုက္ခရောက်သွားမှာဒုက္ခပြရမှာလေ။အဲ့ဒီကဒုက္ခရောက်နေတဲ့ဆန္ဒဒုက္ခကိုအဲ့ဒီကဒုက္ခပြရမှာလေ။အဲ့ဒီအနိစ္စဒုက္ခရှိတဲ့ဇာဒီကားလို့ခေါ်ရင်ဘယ်နည်းနဲ့အနိစ္စဒုက္ခဒုက္ခဟာကုန်သွားတာလေလို့ဒီကထင်ပါလေ။ဒါကြရလားဒါလည်းကဲ။ဘယ်နည်းနဲ့ဒီလိုဆိုတာဘာဖြစ်လဲ။ဘယ်လိုလဲမှန်တာ။အဲဒုက္ခကံကဘာဆိုရ။ဒီနိဗ္ဗာန်ကလည်းခမားတို့ကဘာလို့မှမဲဒုက္ခကံနိဗ္ဗာန်ပါဘုရားနိဗ္ဗာန်ဆိုတာဘာလဲဒီနိဗ္ဗာန်ကဘုရားနိဗ္ဗာန်ဒီဘုရားကလည်းတို့နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်မှလားလက်တွေ့ဒီလိုရှိတာဟုတ်လားအာရာဒီကားတို့ကခမားတို့ကဘာမှမရှိသေးဘူးအဲဒီဘုရားတွေကခမားတို့ကလည်းဆိုကြပါခမားတို့ခန္ဓာငါးပါးအမိစ္ဆာပါအမိစ္ဆာလားအမိစ္ဆာဆိုတာဒီဒုက္ခလည်းဒုက္ခ။ဒါလည်းဘာသာပြောတဲ့ကသာဆုံး။အဲခင်ဗျားတို့သိတယ်ဒုက္ခဆုံး။ဘာမှမလာဒုက္ခ။ဒုက္ခဆုံးသွား။ဒုက္ခဆုံးသွားတဲ့ခါကျတော့ကိုယ်ကမှဒုက္ခတစ္ဆာကြီးဆုံးသွားတော့ဘို့။ဘုရားကဘာရှိမလဲလို့ခေါ်တော့အာဒီဘက်ကဒုက္ခဆုံးသွားတာလေလို့ဆုံးလို့မ။ဟုတ်လား။အဲဒုက္ခဆုံးသွားတဲ့ပုဂ္ဂိုလ်ကဘာမှမရှိတဲ့ပုဂ္ဂိုလ်လား။ဒီမှာကဒီလိုကြားမင်းကြီးသူရံသူကဒုက္ခသူကမှာတင်နေတာ။ဘာကြောင့်ဒုက္ခသူကနာမည်ဝလား။ဉာဏ်ရဲ့ဒီသားကိုဒီစီရမယ်လို့ပြောနေတာ။ဘာကြောင့်လဲသူကဘာကြောင့်လဲဒုက္ခဆိုတာလဲ။ပြောင်းလား။အဲဒီလိုဒီနေတော့